ခုဆိုလို့ရှိရင်မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုတွေနှုန်းအားဆိုရင်14,300ကျော်သွားပါပြီ။နောက်ပြီးတော့သေဆုံးမှုက300ကျော်သွားပါပြီ။အရင်တော့အရင်ပတ်တုန်းကပေါ့နော်ပြောခဲ့တဲ့အတိုင်းပဲအခုဒီ test kit တွေမြန်မြန်ဆန်ဆန်တည့်ရတဲ့ test kit တွေသုံးတဲ့အခါမှာဆိုလို့ရှိရင်တွေ့ရှိမှုကတော့ပိုများလာပါလိမ့်မယ်။ဘာဖြစ်လို့ဆိုတော့မြန်လို့ပေါ့နော်။တွေ့ရှိမှုကပထမပိုင်းပိုများလာမယ်။နောက်ပိုင်းမှာတော့ကျသွားမယ်လို့မျှော်လင့်ပါတယ်။အဲ့တော့အခုပထမပိုင်းမှာပိုပြီးတော့များလာလို့လေတိတ်ပြီးတော့ဆိုရင်ကြောင်ကြမှုတွေမဖြစ်ပါနဲ့အရေးကြီးတာကတော့စောစောစီးစီးသိရလို့စောစောစီးစီးကုနိုင်တာကိုယ့်ရဲ့ကိုယ့်အတွက်ပို့ပြီးတော့ကောင်းတယ်ဆိုတာကိုပြည်သူတွေသိဖို့ပဲဖြစ်ပါတယ်အခုကြေးလိုက်တဲ့အခါမှာကိုဗစ်ယောဂါနဲ့ပတ်သက်လို့ကူးစက်မှုကပေါ့နော်ဟိုယောဂါရှိတဲ့ယောဂါလက္ခဏာရှိလို့လာပြီးတော့စစ်တဲ့သူတွေထဲမှာဆိုရင် 23.600 ခန့်နှုန်းကနေပြီးတော့ယောဂါရှိတယ်ဆိုတာတွေ့ရပါတယ်နောက်ပြီးတော့ယောဂါရှိတဲ့လူတွေထိတွေ့မှုရှိလို့လာပြီးတော့အစ်စ်ခံတဲ့လူတွေထဲမှာဆိုလို့ဆိုရင် 18.900 ခန့်နှုန်းကယောဂါရှိတာကိုတွေ့ရပါတယ်ဒီပြည်ပဒါမှမဟုတ်ယောဂါပြန်ပွားနေတဲ့ပြည်တွင်းနေရာတွေကနေပြီးတော့လာတဲ့လူတွေကိုစစ်လိုက်တဲ့အခါကျရင် 18.800 ခန့်နှုန်းကယောဂါပိုးရှိတယ်ဆိုတာကိုတွေ့ရပါတယ်အဲ့တော့အရေးကြီးတာကတော့ကိုယ်မှာယောဂလက္ခဏာရှိတာနဲ့မြန်မြန်ဆန်ဆန်သွားပြဖို့ပါပဲအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ပြည်သူတွေတော်တော်များများစိုးရိမ်နေတဲ့ကိစ္စကဘာလဲဆိုတော့အနမရတဲ့ဟာပေါ့နော်အရင်အနမရတာကဲပုံကိုယ်တွေမှာဆိုလို့ရှိရင်ဟိုဘလောက်ဟိုဟိုအန်ဒီရှိလဲဆိုတော့သိကျင်ကြပါတယ်ကျမတို့တမားတော်ကြီးတွေအမြင်အရတော့အနမရတဲ့လက္ခဏာတွေပေါ်ပြီးဆိုရင်စောစောစီးစီးအစ်စ်ခံလို့ရှိလို့ရှင်ယောဂါကတိတ်ပြီးတော့မဆိုးသွားနိုင်ပါဘူး definition ယောဂါစစ်ထားအောင်နောက်ကြလေလေပို့ပြီးတော့ကိုကတားတာခက်လေလေပဲဖြစ်ပါတယ်အခုဆိုရင်ယောဂါကိုစမ်းသပ်ပြီးတော့ရှိမရှိဆိုတာဒီ test kit တွေနဲ့ပေါ့နော်ကိုရီးယားကနေပြီးတော့ test kit ပေါင်းဆိုလို့ရှိရင်ဟိုနိုင်ငံတော်ရဲ့အစီအစဉ်နဲ့ဝယ်ယူတာက၄သိန်းကျော်ပါပြီနောက်ပြီးတော့တောင်ကိုရီးယားအစိုးရကလည်းနောက်ဟိုတူထားမှာတွေရှိပါတယ်အဲ့ဒါတွေကိုအခု29ရက်နေ့ကနေစပြီးတော့ရန်ကုန်တိုင်းမှာစပြီးသုံးပါပြီ။တိုင်းပြည်နယ်မြို့နယ်ခရိုင်ဆေးရုံတွေမှာစပြီးတော့သုံးပါပြီ။နောက်ပြီးတော့တခြားတိုင်းပြည်နယ်တွေမှာလည်းဖြန့်ပြီးတော့သုံးဖို့ဟာကိုစီစဉ်ပါမယ်။အဲ့တော့မြန်မြန်ဆန်ဆန်တိလို့ပထမပိုင်းမှာတော့ပို့ပြီးတော့များလာတယ်လို့ထင်ရပေမယ့်ပို့ပြီးတော့ထိရောက်တဲ့ကူးစက်မှုတွေပေးနိုင်မယ်ဆိုတာတော့ပြည်သူတွေနားလည်စေချင်ပါတယ်။အဲ့ဒီဆေးရုံတွေမှာဆိုလို့ရှိရင်လည်းကုသမှုတွေပြည့်ပြည့်ဝဝပေးနိုင်မှုပစ္စည်းတွေဆေးတွေလုံလောလောရှိအောင်လို့လုပ်ထားပါတယ်။နောက်ပြီးတော့အဲ့ဒီဆေးရုံလို့သုံးရမယ့်နေရာသစ်တွေလုပ်တယ်လို့ပေါ့နော်။ဆေးရုံအတွင်းမှာလည်းအထူးအာယုံဆိုင်ပြီးတော့ကုသပေးနိုင်မယ့်ဌာနတွေကိုချဲ့ထွင်ပြီးတော့လုပ်နေပါတယ်။ဒါပြည်သူသိတဲ့အတိုင်းပဲအများနေပြီးတော့ဆိုရင်ပူပါမှုရှိလို့ရှိလို့ရှိရင်မင်းနိုင်များနိုင်အောင်လို့ဒီတစ်ပတ်မှာဆိုလို့ရှိရင်အင်္ဂါဗုဒ္ဓကျကျသရေမှာသမားတော်ကြီးများနဲ့အမေးဖြေအစီအစဉ်လုပ်ပါတယ်။အဲ့ဒီမေးဖြေအစီအစဉ်နဲ့ပတ်သက်ပြီးတော့လည်းပြည်သူတွေရဲ့စိတ်ပါဝင်စားမှုဟာတော့တော်တော်ကောင်းပါတယ်။တထောင်ကျော်လောက်မိကွန်းတွေရောက်ပြီလို့နားလည်ပါတယ်။အဲ့ဒီထဲမှာထပ်တဲ့မိကွန်းတွေတော့ရှိတာပေါ့နော်။ဒါဘယ်လိုဒီကြွန့်ကျင်တဲ့ကျမတို့ရဲ့ပညာရှင်ကြီးများကဘယ်လိုပြန်ဖြေလဲဆိုတာလည်းနားထောင်တဲ့ပြည်သူတွေသိမှာပါ။စိတ်ဝင်စားလို့ရှိရင်နားထောင်မှာအင်းကျမသတိပေးသလိုပဲပေါ့နော်ဟိုဆေးမိတို့တွေနဲ့ကိုပေါ့မကြိုးစားပါနဲ့တခြားလူဘေးကနေဒီလိုလုပ်ရင်ရတယ်ဟိုလိုလုပ်ရင်ရတယ်လို့ပြောလို့ရှိသူရှင်ဒါတွေကိုမယုံပါနဲ့ဒီသမားတော်ကြီးတွေကိုဒီ panel ဟိုအဖွဲ့စုအဖွဲ့ကိုမေးနိုင်တဲ့အစီအစဉ်တွေအများမေးပါ online ကနေပြောလဲမေးခွန်းတွေကိုအဖြေပေးနေတာရှိပါတယ်ဒါတော့ကျမတို့ဒီ covid ရောဂါနဲ့ပတ်သက်လို့ဆိုရင်ဒါနိုင်ငံတကာသတင်းတွေကိုလေ့လာမယ်ဆိုလို့ရှိရင်လည်းတခြားနိုင်ငံတွေမှာလည်းတော်တော်ပြန့်နေတယ်ဆိုတာတော့သတိပြုမယ်လို့မိမယ်လို့ထင်ပါတယ်။ဒီဒုတိယလှိုင်းပေါ့တချို့ကတတိယလှိုင်းတောင်ရောက်ပြီလို့ခံမှန်းတဲ့လူတွေရှိတာပေါ့နော်။တချို့နိုင်ငံတွေမှာတချို့နိုင်ငံတွေမှာတော့ဒုတိယလှိုင်းတချို့နိုင်ငံတွေမှာကြတော့ယောဂအခြေအနေကိုထိန်းထားနိုင်တယ်။ယောဂအခြေအနေကိုထိန်းထားနိုင်တယ်ဆိုတာဘာကြောင့်ထိန်းထားနိုင်လဲလို့ကြည့်လိုက်လို့ရှိရင်ဒီဟာနိုင်ငံချမ်းသာတာနဲ့လည်းမဆိုင်ဘူး၊ဆင်းရဲတာနဲ့လည်းမဆိုင်ဘူး။နောက်ဆုံးကြတော့ပြည်သူတွေစိတ်ကရှိမှုပြည်သူတွေကစိတ်မစိတ်ကလိုက်နာမှုနဲ့ပဲဆိုင်နေဆိုတာဒါထပ်ပြီးကျွန်မသတိပေးပါရစေ။ဘာဖြစ်လို့လဲဆိုတော့ COVID ရောဂါပြန့်ပွားမှုကိုကာကွယ်နိုင်တဲ့အကောင်းဆုံးနည်းကလေတကယ်တော့အယိုးရှင်ဆုံးနည်းကလေနည်းကတော့တခြားလူစုလူဝေးတဲ့နဲ့ထိတွေ့မှုမရှိအောင်လို့တည်တည်တံ့တံ့နေဖို့ပဲ။အဲ့တော့ကိုယ့်အိမ်မှာကိုနေပါမလို့အဖက်နဲ့မထွက်ပါနဲ့။မလို့အဖက်နဲ့လည်းဧည့်သည်တွေလက်မခံပါနဲ့။ဒါလည်းကျွန်မ
ဟိုရင်းနဲ့ပြုတ်ပြီးပါဥထပ်သတိပေးပြရစေကိုမထွက်ရုံနဲ့မပြီးသေးဘူးကိုကတော့အိမ်မှာထိုင်နေပြီးတော့အဲ့ဒါတွေတလဟောလာနေတယ်ဆိုလို့ရှိရင်အပြင်မှာထွက်ထိုင်နေတူတူပါပဲထွက်တဲ့အခါမလွဲမရှောင်သာလို့ထွက်တယ်ဆိုလို့ရှိရင်ထွက်တဲ့အခါမှာမတ်စတာပါနောက်ပြီးတော့ဒီလက်အိတ်ဝတ်နိုင်ဝတ်ပါလက်အိတ်မဝတ်ဘူးဆိုလို့ရှိရင်လည်းပြန်လာတာနဲ့လက်ဆေးတာတည်တည်ချာချာတန့်စင်အောင်လို့စ
းလေးတွေလည်းအများကြီးရှိပါတယ်ယူသွားပြီးတော့ကိုယ့်လက်ကိုယ်လည်းမကြခဏတန်ဆင်အောင်လို့အဲ့ဒီဆေးရည်နဲ့တုပ်ပေးပါအဲ့ဒီနှစ်ခုလည်းလုပ်မယ်ဆိုပြီးတော့နောက်တတ်နိုင်သမျှလည်း6ပေကွာပြီးတော့နေမယ်ဆိုလို့ရှိလို့ရှိရင်အကာအကွယ်အများကြီးရပါတယ်တခါတလေတော့လည်း6ပေကွာအောင်နေဖို့ခက်တဲ့အခြေအနေရှိတာပေါ့ဒါပေမဲ့6ပေကွာပေကွာအောင်နေဖို့ခက်တဲ့အခြေအနေမှာ mask နဲ့တတ်ထားတယ်ဒီနောက်ပြီးတော့လက်ကိုလည်းတန်းတန်းရှင်းရှင်းရှင်းဖြစ်အောင်တန်းတန်းစင်စင်ဖြစ်အောင်လို့ထားတယ်ဆိုလို့ရှိရင်ကူးဆက်နိုင်တဲ့အလားအလာအင်မတန်မှနည်းသွားပါတယ်အဲ့တော့ကျမတို့ဒါကိုဥတည်ဖို့လိုပါတယ်stay at home ဆိုပြီးတော့အိမ်မနေပါဆိုပြီးတော့အိမ်မနေဖို့ပေါ့နော်ကျင်ညာချက်ထုတ်ထားတဲ့မြို့နယ်တွေမှာတော့ပြန်ပွားမှုများလို့ဒီလိုထုတ်ထားတာပါအဲ့လိုပြန်ပွားမှုများလို့ထုတ်ထားတာဆိုတော့တည်တည်ဆဲဆဲလိုက်နာစီခြင်းပါတယ်ဒီမြို့နယ်တွေမှာယောဂပြန်ပွားမှုများနေတယ်ဆိုတော့ကို့အိမ်ပြင်ကထွက်သွားပြီးတော့အပြင်မှာတွေ့တဲ့လူတွေကဘယ်သူမှယောဂပို့ရှိတယ်ဆိုတာပြောလို့မရပါဘူးယောဂလက်ဆန်ခဏအောင်မပြတဲ့လူတွေကလည်းများပါတယ်အဲ့တော့ကြည်လိုက်ယုံနဲ့ကိုဗစ်ယောဂကြည်လိုက်ယုံနဲ့ဟော तू ကတော့ယောဂရှိတယ် तू ကိုရှောင်ရမှာပဲဆိုပြီးတော့ဒီလိုတွက်လို့မရဘူးဒီလိုပဲဘာမှမဖြစ်တဲ့ပုံစံနဲ့တချို့ဆိုလို့ရှိလို့ရှိရင်ယောဂပို့ရှိမှတွေ့ရတာတောင်မှဘာယောဂလက္ခဏာမှဟိုချင်းသားမြင်သားမပြတာဟုတ်လေတွေ့ရပါတယ်အဲ့ဒါကြောင့်မလို့ဟိုအတင့်မရဲပါနဲ့ပေါ့နော်ဒီအဲ့ဒီဒီညမှာတော့သတိကိုအင်မတန်ထားပါလို့ကျွန်မအနေနဲ့ထပ်ပြီးတော့ပြောချင်ပါတယ်ဒီဆေးရည်နဲ့ပတ်သက်လို့လေကျွန်မတို့ရဲ့ဆေးဦးနေမှာဆိုလို့ရှိရင်နိုင်ငံတကာမှာပေါ့ဒီကိုဗစ်ယောဂါနဲ့ပတ်သက်လို့တော့တစ်ချိန်ချင်းပေါ့နော်ဟိုပို့ပို့ပြီးတော့ပြည်သူကျွန်မတို့ပြည်သူတွေဒီမကောက်ဘူးပေါ့နော်တစ်တိုင်းတစ်တိုင်းပြည်လုံးဒီမကောက်ဘူးတကဘာလုံးမှာဒီတမန်ပြည်သူတွေရောနောက်ပြီးတော့ဒီစိတ်ပညာရှင်တွေရောပို့ပို့ပြီးတော့နားလည်လာတယ်ပေါ့အခုဆိုတော့ကိုဗစ်ယောဂါဖြစ်နေတာဆိုတာလေဘောစာဒီနှစ်ဆပိုင်းကဖြစ်တာဆိုတော့ကိုလာကျော်လို့ဆယ်လာတဲ့ရောက်သွားပြီကိုလာကျော်လို့ဆယ်လာတဲ့ရောက်သွားပြီဆိုတော့အမျိုးမျိုးအခုမှသိရတာတွေရှိပါတယ်အဲ့ဒီသိရတာတွေနဲ့ပုံမှန်အခြေခံပြီးတော့ကျမတို့ကနေပြီးတော့ကာကွယ်တာလည်းလုပ်တယ်ပြည်သူတွေရဲ့နေရေးထိုင်ရေးကိုလည်းတတ်နိုင်သမျှကျမတို့အဆင်ပြေအောင်လို့ကြိုးစားပါတယ်ဥပမာဆိုရင်အခုဆေးရုံဆင်းတဲ့ကိစ္စပေါ့နော်ဆေးရုံဆင်းဖို့စီမီစီကန်တွေကိုလည်းအခုနောက်ဆုံးတွေ့ရှိချက်တွေဒီကဘာလုံးမှာကိုဗစ်ယောဂါနဲ့ပတ်သက်လို့တွေ့ရှိချက်တွေပေါ်မှာအခြေခံပြီးတော့ဟိုဒီစီမီစီကန်တွေကိုပြန်ပြီးတော့ပြောင်းပါတယ်ပြန်ပြီးပြောင်းတယ်ဆိုတော့ပို့ပြီးတော့ဆေးရုံကနေစောစောဆင်းနိုင်တယ်အိမ်မှာဟိုဆေးရုံကဆင်းပြီးတဲ့အခါကျလို့ရှိရင် quarantine ကိုအိမ်မှာကိုနေရမယ်တပတ်အဲ့ဒါပြီးမှယောဂကင်းစင်ပြီလို့ဟိုတတ်မှတ်လို့ရမယ်။သူအဲ့ဒီမှာပြန်ပြီးတော့ဆစ်ဆဲရမှာပေါ့နော်။ဒါပေမဲ့ယောဂကင်းစင်သွားပြီဆိုလို့ရှိရင်ဒါမှငါယောဂမရတော့ဘူးဆိုတဲ့အတွေးတော့မထားပါနဲ့လို့လည်းကျွန်မထပ်ပြီးတော့သတိပေးချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကိုဗစ်ယောဂနှစ်ခါမရနိုင်ဘူးလို့ဘယ်သူမှအခုရက်ထိပြောလို့မရသေးပါဘူး။ဒီတစ်ခါဖြစ်ဘူးလို့တချို့ယောဂတွေကတစ်ခါဖြစ်ပြီးရင်တသက်မှာတစ်ခါပဲဖြစ်တဲ့ယောဂါမျိုးဆိုတာရှိပါလေ။ဒါပေမဲ့ဒီကိုဗစ်ယောဂါတသက်မှာတစ်ခါဖြစ်တဲ့ယောဂါမျိုးမဟုတ်ဘူးလို့တော်တော်များများစိတ်ပညာရှင်တွေကဒီလိုသူတို့မြင်ပါတယ်။အဲဒါကြောင့်မလို့ကိုကတစ်ခါဖြစ်ပြီးဖြစ်ပြီးတော့ကုသလို့ကောင်းသွားပြီ။ကောင်းသွားပြီဆိုလို့ရှိရင်ပို့ပြီးတော့ဂရုစိုက်ပါ။နှစ်ခါပြန်မဖြစ်အောင်လို့အဲ့လိုဂရုစိုက်စေချင်ပါတယ်။အော်ကျမထားတယ်လဲလဲကျမတို့ပြောနေတဲ့ကိစ္စကတကြီးရွယ်ဦးတွေကပို့ပြီးတော့ဒီယောဂအန်ဒီယိုသတိထားပါလိမ့်မယ်။နောက်ပြီးတော့အခြေခံယောဂကျမကြီးအခြေခံအဖြစ်အာနေကျရှိတာတွေပေါ့နော်။ကျမတို့ရဲ့ပြည်သူပြည်သားတွေမှာအများရှိတာတော့တွေးတူးရှိတယ်၊စီဂျိုးရှိတယ်၊ကြောက်ကယောဂါတွေရှိတယ်။အဲ့ဒီယောဂါတွေအခမ်းရှိတယ်ဆိုလို့ရှိရင်ကိုဗစ်ယောဂါရပြီဆိုရင်ပိုပြီးပြင်းပြင်းထန်ထန်ခံရပါတယ်။ဒါရမလို့ယောဂါရှိတဲ့သူများအထူးသတိထားစေချင်တယ်။ဒါပေမဲ့မိသားစုထဲမှာဒီလိုအခြေခံယောဂါတွေရှိတဲ့သူတွေအခြေခံကျန်းမာရေးမကောင်းတဲ့လူတွေအဖိုးအဖွားတွေရှိတဲ့အမီသားစုတွေမှာအိမ်ဒီမှာဆိုလို့ရှိရင်ပို့ပြီးသတိထားပါလူငယ်တွေကဖြစ်ဖို့ပို့ပြီးတော့
ဖြစ်ဖြစ်နှုတ်ပေါ်ပြီးနည်းပေမဲ့လေကိုရှိရနေတဆင့်ကိုကဖြစ်ပြီးလူငယ်တွေကခံနိုင်ရရှိတယ်ခံနိုင်ရရှိတဲ့အခါကျတော့ဒီယောဂပြင်းပြင်းထန်ထန်ဖြစ်တဲ့လူငယ်တွေကရာဂိုင်းနှုတ်ကနည်းတယ်ဒါပေမဲ့ဒီလူငယ်တွေကနေရှိပြီးအိမ်မှာရှိတဲ့အဖိုးအဖွားတွေဒါမှမဟုတ်ကျန်းမာရေးသိမ့်မကောင်းတဲ့မိဘတွေကိုကူးသွားမယ်ဆိုရင်ဒီမိဘတွေဒီအဖိုးအဖွားတွေအတွက်အန္တရာယ်အများကြီးဖြစ်နိုင်ပါတယ်တယ်မလို့အဲ့ဒါကိုတော့သတိပြုစေချင်ပါတယ်ကိုတယောက်တည်းအတွက်တင်လုပ်နေတာမဟုတ်ပါဘူးအများအတွက်လုပ်နေတာပါအများအတွက်သတိထားနေတာပါဆိုတာကိုတော့အားလုံးကနေပြီးတော့နှလုံးသွင်းထားဖို့ဟာအင်တာမှာအရေးကြီးပါတယ်အဲ့တော့အခုကိုဗစ်ယောဂါကနေဆိုင်ပေါ့နော်နေသူကကိုကိုသတိထားတအောင်လို့စီမင်းစစ်ကနေလိုက်နာအောင်လို့သင်ပေးနေတယ်လို့ပဲစိတ်ထဲမှာထားစေချင်တယ်အင်တာမှာနေရထိုင်ရတာကြက်တဲပါတယ်အဲ့ဒီကကျင့်ချက်ပါတယ်သွားပြီးတော့အပြင်မှာလျှောက်ပြီးတော့သွားခြင်းတို့သွားခြင်းပါတယ်ဆိုတော့စိတ်တွေကတော့ဒါကတော့သဘာဝအဖြစ်တော့တော်တော်များများတစ်ခါလေးဒီလိုပဲခံစားရမှာပေါ့ဒါပေမဲ့ဒီအချိန်မှာတော့ဟိုထင်းထင်းသိမ်းသိမ်းနဲ့နေဖို့ကတော့အရေးကြီးပါတယ်ဒီကာကွယ်ဆေးထွက်မှကာကွယ်ဆေးကိုကျမတို့ပြည်သူတွေအားလုံးကိုကျမတို့ထိုးပေးနိုင်ပြီးတဲ့အခါမှာဒီယောဂါကိုအောင်မြင်နိုင်ပြီလို့ကျမတို့သတ်မှတ်ရမှာပါ။နောက်ပြီးတော့လေအခုထည့်ရပြောထားရမယ်ဆိုတော့ဒီကာကွယ်ဆေးနဲ့ပတ်သက်လို့လေဒီကာကွယ်ဆေးထိုးခြင်းဟာတသက်ကိုဗစ်ယောဂါအတွက်အကာအကွယ်မှုလားဆိုတာလေအဲ့ဒါလေပညာရှင်တွေကတိတိကျကျပြောလို့မရပါဘူး။အကာအကွယ်ပေးတယ်ဆိုရင်တောင်မှဒါနှစ်ဆင့်ပြန်ပြီးထိုးရမယ်ဟာမျိုးလား။အဲဒီဟိုဓာတ်ရက်ပို့ပြီးတော့ခြားပြီးတော့ထိုးလို့ရမှာလား။ဒါတွေလေတိကျမသိရသေးပါဘူး။အခုစစ်ဆေးနေတာတော့တချို့ထုတ်တော့မယ်ပေါ့နော်ကာကွယ်ဆေးထုတ်တော့မယ်ဆိုတဲ့နိုင်ငံတွေမှာတော့ကာကွယ်နိုင်နေဆိုတာတော့သူတို့တရားရဂိုင်းနှုံးနေပါလောက်တည်ကြနေပါပြီဘယ်လောက်ကြာကြာကာကွယ်နိုင်မယ်ဆိုတာတော့မတည်ကြသေးပါဘူးအဲ့တော့တချို့ကာကွယ်ဆေးတွေကြာတော့နှစ်ဆင့်ပြန်ပြီးတော့ထူရတဲ့ဆေးမျိုးရှိပါတယ်အဲ့တော့ကိုဗစ်ယောဂါနဲ့ပတ်သက်လို့လည်းဒီလိုပဲဖြစ်နိုင်ပါတယ်ဒါကြောင့်ကျမတို့ပြည်သူတွေကကိုယ့်ရဲ့အခြေခံကျန်းမာရေးကိုသတိထားကြပါအခြေခံကျန်းမာရေးကောင်းတာနဲ့အမျှကျမတို့ဒီယောဂါကိုခံနိုင်မှာဖြစ်ပါတယ်ဟိုအင်တာမဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေမှာတချို့နိုင်ငံတွေမှာဆိုရင်ကိုဗစ်ယောဂါပြန်ပေါ်မှုအင်တာမများပါတယ်အင်တာမများပါတယ်ဒီတော့သူတို့ချမ်းသာလို့လည်းမဖြစ်ဘူးမဟုတ်ပါဘူးဖြစ်တာပါပဲအဲ့ဒီတချို့နိုင်ငံတွေမှာတချို့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေမှာတည်ဆုံမှုနှုံမြင့်နေမြင့်မားတဲ့အကြောင်းတစ်ခုကဘာလဲဆိုတော့သူတို့နိုင်ငံတွေကချမ်းသာတဲ့အခါကျတော့ပြည်သူတွေကအသက်ရှိကြတယ်ဖျက်မြခြင်းသက်တမ်းကမြင့်ကြတယ်မြင့်ကြတဲ့အခါကျတော့အသက်ကြီးရွယ်ော်တွေများတယ်များတဲ့အခါကျတော့ဒီသက်ကြီးရွယ်ော်တွေကကိုဗစ်ယောဂါရတဲ့အခါကျရင်သိဆုံးမှုများပါတယ်အဲ့တော့အဲ့ဒီဟာတွေထည့်တွက်လိုက်တဲ့အခါကျတော့အဲ့ဒီနိုင်ငံတွေမှာသိဆုံးမှုမြင့်မားတာကိုသတိပြုမိပါတယ်ဒါပေမဲ့သူတို့ကနေပြီးယောဂအခန်းကြောင့်သိဆုံးမှုကတော့ပို့ပြီးတော့နည်းတယ်ပြောရမယ်ဆိုရင်ကျမတို့နိုင်ငံကပြည်သူတွေနဲ့ဆိုင်သူတို့ရဲ့အခြေခံယောဂအခြေခံကျန်းမာရေးကပို့ပြီးတော့ကောင်းတယ်အဲ့တော့ကျမတို့အခုယောဂဒီကိုဗစ်ယောဂါနဲ့ညှင်းဆိုင်နေရတဲ့အချိန်မှာဆိုရင်နောက်တစ်ခုသတိထားမှာကိုယ့်ရဲ့အခြေခံကျန်းမာရေးအခြေခံကျန်းမာရေးဆိုတာအစားအသောက်အနေထိုင်ဆင်ခြင်မှုပေါ့နော်အစားအသောက်ဆိုတာလေကျမတို့ထပ်တလဲလဲတော့သတိပေးပါတယ်ဒီသိပ်အငန်းစားတာတို့စီစားတာတို့အချိုစားတာတို့ကိုယ်နဲ့မတည့်တဲ့ဟာတွေစားတာကိုသတ်နိုင်များရှောင်ကြဲရမယ်တတိတင်နာများများစားရမယ်နောက်ပြီးတော့ဟိုလေ့ကျင့်ကမှမှန်လို့ရမယ်ဆက်ပြီးအခြေခံကျန်းမာရေးရလိုက်နာရမယ်စီမီစီကန်လေးတွေတို့တော့မပြောချင်ပါဘူးနေပုံထိုင်ပုံလေးတွေပေါ့နော်ကျန်းမာရေးနဲ့စီလျော်တဲ့နေပုံထိုင်ပုံကိုလေ့ကျင့်ယူပါလေ့ကျင့်ယူလို့ရှိလို့ရှိရင်ကျမတို့ပြည်သူတွေရဲ့အခြေခံကျန်းမာရေးပို့ပြီးတော့ကောင်းလာခြင်းအပြင်နောင်ကျလို့ရှိလို့ရှိရင်ကိုယ်ခံအားတွေကလည်းပို့ပြီးတော့ကောင်းလာမှာယောဂဖြစ်တည်တိုင်အောင်ယောဂဟာအန္တရာယ်ရှိတဲ့အခြေအနေကိုမရောက်သွားနိုင်အောင်လို့ကိုယ့်ရဲ့အခြေခံကျန်းမာရေးကောင်းခြင်းဟာထိမ့်ထားပေးမှာဖြစ်ပါတယ်။ဒါတော့အခုကျမတို့ပြည်သူတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်လို့သိချင်တဲ့အချက်တွေကိုလည်းတစ်ပတ်ကိုသုံးခါဆိုလို့ရှိရင်တမားတော်ကြီးတွေကိုမေးလို့ရပါပြီ။အဲ့ဒါတွေမေးပါပြောရတဲ့ဟာတိတိချနားထောင်ပါနောက်ပြီးတော့အကြံပြုချက်တွေကိုလိုက်နာပါကျမအနေနဲ့လည်းဒီဘက်ကနှစ်ခါနှစ်ခါနောက်ဆုံးအခြေအနေကိုတင်ပြပါမယ်ပြည်သူတွေရဲ့ကျမရေးကိုစောင့်ရှောက်ဖို့ဆိုတာဟာနိုင်ငံတော်ရဲ့တာဝန်ဖြစ်တယ်ဆိုတာကျမတို့လက်ခံပါတယ်ဒါပေမဲ့နောက်ဆုံးကျတော့ကိုယ်ကျမရေးကောင်းမှုဆိုတာကိုတယောက်ပဲတတ်နိုင်တယ်ဟိုဆရာဝန်ကဘယ်လိုပဲပြောပြောဆေးတွေဘယ်လိုပဲပေးပေးဥပမာဆိုရင်ဆေးတွေကတော့ပေးပါရဲ့ကိုကဆေးမတောက်ဘူးဆိုရင်လည်း
ဟိုကြာမှာတော့မှာမဟုတ်ဘူးဆေးတွေတော့ပေးပါရဲ့ဆေးတွေပေးတာလည်းတောက်ပါတယ်ဒါမြင်ညွှန်းထားတဲ့အတိုင်းစနစ်တရမတောက်ဘူးဆိုလို့ရှိရင်လည်းအဲ့ဒီဟာကလည်းဟိုကိုယ့်ရဲ့ကြာမှာရေကိုတစ်ခါတလေအကျိုးမပြုနိုင်ပါဘူးဒီတော့ဆရာဝန်ကြီးနိုင်ငံတော်နဲ့ဆရာဝန်ကြီးကကြာမှာရေးဝန်ကြီးဌာနကတော့ပြည်သူတွေရဲ့ကြာမှာရေကိုအတတ်နိုင်ဆုံးထိန်းသိမ်းပေးပါမယ်နောက်ဆုံးကျတော့ကိုတိုင်သာကိုကြာမှာရေကိုအကောင်းဆုံးထိန်းသိမ်းနိုင်တဲ့ပုဂ္ဂိုလ်ဆရာတော့ကျမတို့ပြည်သူတွေမမေ့ပါနဲ့လို့သောရင်းနဲ့သတိပေးရင်းနဲ့နေကုန်းချုပ်ပါလေကြမအောင်နေကြပါကြမမှစိတ်ချမ်းသာမှပြည်သူတွေကြမချမ်းသာမှနိုင်ငံလည်းချမ်းသာမှဖြစ်ပါတယ်ကျေးဇူးတင်ပါ